မုန်းသူတွေနဲ့ပုံမှုခက်အောင်ချင်းတဲ့ကဘာကြီးကချစ်သူတွေစုံမှုအတွက်ကြောင့်အလင်းနဲ့တန်ပေါင်းရာထောင်မကဝေးကွာလွန်နေပြန်ရောအရေးတော်ပုံအောင်တော်ဆက်အောင်လာရှင်မုတ်ချအစုံတတ်တော်မြည်